ထိုင်းနိုင်ငံရဲ့အဓိကအတိုက်ခံဘူဖော်ဝဲပါတီဖြတ်သိမ်းရဖွယ်ရှိပြီးလက်ရှိဝင်ကြီးချုပ်ထုတ်ပယ်ခံရနိုင်တဲ့အခုလတရားရုံးဆုံးဖြတ်ချက်တွေကြောင့်စစ်ပွဲရေးမတည်မငြိမ်ဖြစ်လာနိုင်တဲ့အန္တရာယ်ရှိနေတယ်လို့ပါတီခေါင်းဆောင်ဟောင်းပီတာလင်ဂျာရူအန်ရက်ကသတိပေးလိုက်ပါတယ်။ဘေးရန်နန်းတော့အသေးဖြတ်မှုဆိုင်ရာဥပဒေပြင်ဆင်ရေးစီစဉ်တဲ့ပတ်သက်လို့ရွေးကောက်ပွ
ဝန်ကြီးချုပ်စရတတာဗီစင်ကိုယာရုကဖယ်ရှားသင့်မသင့်တရားသူကြီးတွေဆုံးဖြတ်ဖို့ရှိနေပါသည်စီပွားရေးစွမ်းဆောင်ရေးရော့ကျနေတဲ့အချိန်လေးကိုပြန်လည်တက်မှတ်ဖို့အစိုးရကခက်ခက်ခဲခဲကြိုးပမ်းနေတဲ့အချိန်မှာအဲ့လိုပါတီနဲ့ဝန်ကြီးချုပ်ကိုရိပ်ယူဖို့ဆုံးဖြတ်ခဲ့မယ်ဆိုရင်ထိုင်းနိုင်ငံရေးမှာဗရုံးသုံးကားအခြေအနေတွေဖြစ်ပေါ်လာနိုင်ပါတယ်။ထိုင်းနိုင်ငံရဲ့ဒီမိုကရေစီဟာခုခံကာကွယ်နေရတဲ့အခြေအနေကိုရောက်ရှိနေတယ်လို့ပြောနိုင်ကြောင်းဩဂုတ်တရနေ့က Bloomberg News နဲ့ပြုလုပ်တဲ့အင်တာဗျူးမှာအသက်43နှစ်အရွယ်ပီတာကပြောဆိုသွားတာဖြစ်ပါတယ်။ပြီးခဲ့တဲ့နွေရာသီမှာပြုလုပ်ခဲ့တဲ့ရွေးကောက်ပွဲပြီးတဲ့နောက်ဝင်ကြီးချုပ်ဖြစ်လာမယ်လို့မျှော်လင့်ထားခဲ့သူဖိတာရဲ့အစိုးရဖွဲ့ရေးကြိုးပမ်းမှုကိုထိုင်းနိုင်ငံရဲ့ conservative လူမလိုက်တွေကတားဆီးခဲ့ပါသည်။ဒါပေမဲ့လည်း move forward ပါတီဟာလူကြိုက်များနေဆဲဖြစ်ပြီးပါတီခေါင်းဆောင်ဟောင်းဖိတာဟာလည်းဝင်ကြီးချုပ်ယာလူအတွက်လူကြိုက်အများဆုံးရွေးချယ်မှုဖြစ်နေဆဲပဲလို့ဆိုပါသည်။ထိုင်းဖွဲ့စည်းပုံခြေခံဥပဒေတရားရုံးကသူ့ပါတီကိုဖျက်သိမ်းပြီးသူ့ကိုနိုင်ငံရေးလောကမှာကျင်လည်ခွင့်တားမြစ်ခဲ့မယ်ဆိုရင် move forward ပါတီရဲ့အရင်ပါတီ future forward ကို2020ပြည်နှစ်ကဖျက်သိမ်းမှုကြောင့်ဖြစ်ပေါ်လာခဲ့တဲ့ကြီးမားတဲ့ဆန္ဒပြပွဲလိုဆန္ဒပြပွဲတွေကြီးကြီးမားမားဖြစ်လာနိုင်တယ်လို့ဖိထာကပြောပါတယ်။တကယ်လို့သာလက်ရှိဝင်ကြီးချုပ်ထုတ်ပယ်ခံရမယ်ဆိုရင်ထိုင်းဆိုရကလက်ရှိအကောင့်ထဲပေါ်ဖို့လှုပ်ဆောင်နေတဲ့ဘတ်ငွေဘီလီယံ500ပေးဝင်မဲ့အစီအစဉ်လဲကမောက်ကမဖြစ်လာနိုင်ပါတယ်။